โอเคโปรเจกต์คิมมิงลาวะครับเนี่ยมิงลาวะโอเคป่ะอีกอุ้งซ้อมบ่เนาะจารย์เราดีมิซิมา Eclipse Interview ซีซั่นนี้นี่พี่รอโปรเจกต์คิมเนี่ยตรีส่งมาดาดิโปรเจกต์คิมก็อะคือส่วนแล้วตะนิดจ่อตัวไปตะนิดจ่อตัวไปสออะยังต้องโปรเจกต์คิมสตาร์ทဖြစ်ပေါ်လာပုံလေးကိုဘယ်သူကနေပြီးပြောပြပေးမလဲကျွန်တော်ပြောပါဦးဟာဟာတက်ကြီးဆုံးပဲပြောခဲ့လားမဟုတ်လားမင်းကြီးဆုံးပြောအဲ့ငါပြောတာအကျဉ်းအဟာကျွန်တော်โปรเจกต์คิมစဖြစ်တယ်ကဒီကြုံခဲ့တဲ့6လပိုင်း24ရက်နေ့တနစ်ပြေပါပြီเนาะအဲဘယ်လိုဆက်ဖြစ်ခဲ့လဲဆိုရင်သူစုမီယန်နေအရင်ဆောက်ပါအောင်ဟာဒီကတော့ဂျင်မီပေါ့ဂျင်မီကိုကိုကျွန်တော်တို့ရဲ့မန်နေဂျာမြန်မာကော့တန်လက်စီဇန်3ဝင်တာပါเนาะသူကနေပြီးတော့ပြိုင်ပွဲတော့ပြိုင်တယ်ဒီဘန်ကောက်ဒီမှာတော့ပြိုင်တော့ဒီတခြားနိုင်ငံခြားစွီဒန်စာပိုင်းနဲ့အဲလိုခင်းတယ်ခင်းသွားပြီးတော့ကိုရီးယားကပွဲတွေပါလောက်တဲ့ organizer သူတငယ်ချင်းနဲ့ခင်ပြီးတော့ပြောမိပါပေါ့အမေတို့ဒီပွဲရှိရယ်ပေါ့မြန်မာနိုင်ငံကတခါမှမလာဘူးပေါ့အာဒါပြိုင်ပါလားပေါ့အကြံဉာဏ်ပေးနေသူကလည်းအကြံဉာဏ်ရပြီးတော့ပြိုင်မယ်ဆိုပြီးတော့စီစဉ်ပြီးတော့အဲ့လိုမေးကြရပေါ့တငယ်ချင်းတွေကိုပဲအာဂျင်မီနဲ့ကျွန်တော်တို့ကဟိုခင်တယ်ခင်ပြီးတော့အမဆက်မိပြီးတော့ဖိုချန်တို့အဲ့နဲ့အားလုံးပြိုင်ပွဲရှိရယ်ပြိုင်မယ်ပါ냐ဆိုပြီးတော့အမျိုးလူစုမိပါပေါ့ဟုတ်နောက်တစ်ခါတော့ဒီချမ်းမြေဦးပေါ့နော်တမီးကွာဒီအရင်တော့လည်းဒီ Jade Dragon ကဆိုတော့လေအဲ Jade Dragon ကနေပြီးတော့ဒီ Project K ကိုပြောင်းလာတဲ့အခါမှာဘယ်လိုပုံစံမျိုးနဲ့ဒီထဲကိုပြန်ပြီးရုပ်ဝင်လာဖြစ်တာလဲအဲ Jade Dragon ကလုံးဝဆွန့်လွတ်လိုက်တာမျိုးလားအော်အဲ့လိုရတော့မရှိပါဘူးအဲ့လိုမရှိပါဘူးဆိုတော့ကျွန်တော်တို့ပထမဆုံးကျွန်တော်တို့အဲကိုရီးယားမှာသွားမပြိုင်ခင်တည်းကလည်းအဖွဲ့အကုန်လုံးကလည်းကိုစီကိုစီအလုပ်ကိုစီရှိကြရဗျာရှိကြတော့ကျွန်တော်တို့အလုံးလုံးသဘောတူထားတာကြတော့လေဒီကိုရီးယားဒီအဖွဲ့ဖွဲ့ဖြစ်တယ်ဆိုတာလေကိုရီးယားတပွဲအတွက်ပဲပေါ့နော်ငါတို့တွေသွားပြိုင်မယ်ပြန်ပြီးပြန်လာလို့ရှိရင်လည်းအလုံးကိုစီကိုစီဘာလို့လဲကိုဖွဲ့မှာကိုပြီးပြန်လို့အဲပြန်ပြီးဆက်သွားကြမယ်ပေါ့နော်လှုပ်ထားပြီးမဲ့လေတကယ်တကယ်နဲ့ဟိုမှာပြိုင်ပြီးပြန်လာတဲ့ချိန်မှာပြိတက်တွေကကြတော့ဒီမှာအရန်ဒီအဖွဲ့ကိုအားပေးကြရယ်ပေါ့နော်အားပေးကြပြီးတော့ဒီအဖွဲ့လေးကိုလည်းအလုံးကလည်းဆက်ပြီးတော့ရှိစေခြင်းနဲ့ရှိစေခြင်းနဲ့ဆိုတဲ့အတွက်နဲ့ကျွန်တော်တို့ကပထမတော့ပေါ့နော်အော်ဒီလိုပဲဖြည်းဖြည်းချင်းအဲလိုလုံရင်းနဲ့ပြီးတော့ကျွန်တော်တို့ဒီအဖွဲ့အလုံးကအတီးအဖွဲ့ဝေဖြစ်သွားတာပေါ့အာပြီးတော့အခုချိန်မှာကျတော့လေအဲကျွန်တော်ဂျိတ်ရွယ်ကွန်ကနေထွက်လိုက်တာလည်းမဟုတ်ဘူးပြီးတော့ဒီအိမ်မှာမဟုတ်တော့အဲမမမဟုတ်တော့လည်းမဟုတ်ဘူးပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်ကတော့ဘာပြောတာကျွန်တော်တို့ဂျိတ်ရွယ်ကွန်ဆိုတော့ကျွန်တော်ကိုယ်တိုင်အဲ့လိုထူထောင်ခဲ့ရဖြစ်တဲ့အတွက်ဒီမှာတော့ကျွန်တော်အများနဲ့မမဝင်ပဲအခုချိန်ထိလည်းသူဂျိတ်ရွယ်ကွန်အတွက်ကိုကျွန်တော်အကားတွေထွင်ပေးတယ်အဲပြီးလို့ရှိရင်ကျွန်တော်တခါတချို့အရာလေးဆို arrangement လေးလုပ်ပေးတယ်ပေါ့နော်အဲဘယ်လိုပြောမလဲကိုယ်တိုင်ကဝင်မကဖြစ်တော့လားဒါပေမဲ့ကျွန်တော်ကတော့အဲ့ဂျိတ်ရွယ်ကွန်အတွက်ကတော့အများလုပ်ပေးဖြစ်တော့မှာပဲဟုတ်နောက်တစ်ခုကလည်းဒီကိုရီးယားမှာဒီဟိုကာဗာဒန်စ်တော့ပြိုင်တော့ကြတော့ဘယ်လိုပုံစံမျိုးနဲ့တော့ပြိုင်ပြတာလဲဘာသချင်းနေပြိုင်သွားဟိုပြင်သွားလဲပေါ့နော်ပြီးတော့စုရတော့ဘယ်လိုမျိုးတွေခံလာရလဲဘာသူပြောပြီးမလို့မသိဘူးအာကျွန်တော်ဟိုဘယ်လိုမျိုးပြိုင်မယ်ဆိုပြီးတော့တိုင်အလုံးတိုင်ပင်ကြပါတော့ဒီ K-pop ဆိုတော့ကျွန်တော် K-pop ချင်းမဲ့အရင်ဆုံးရွေးချယ်ဖြစ်တယ်ဒါပေမဲ့အဲ့အရှိမှကျွန်တော် public sound ပေါ့နော်ဟို traditional dance လေးထည့်ခြင်းနဲ့ပေါ့ဟိုသူများနိုင်ငံမှာကျွန်တော်တော့ပြိုင်မယ်ဆိုတော့ကိုယ့်ရဲ့မြန်မာနိုင်ငံအဲရိုးရာအကလေးပေါ့နော်ဟိုရိုးရာဟိုလေးချပြခြင်းနဲ့ဆိုပြီးတော့ကျွန်တော်တို့ဟိုတင်မောင်ဆမ်မွေးနဲ့ကျွန်တော်ဟိုအချိန်ပေးပြီးတော့ဟိုမြန်မာအကတော့တင်ဖြစ်ပါတယ်အဲအဲ့မြန်မာအကလေးနဲ့ကျွန်တော်တို့ဟိုမှာဒီ K-pop နဲ့ပေါ့ကျော်ပြီးတော့ကျွန်တော်ခမသွားပြီးဖြောပြပေးခဲ့ခင်ဗျာဟုတ်ဟုတ်ပြိုင်ပွဲမှာဒီဒုတိယဆုရလာเนาะဟုတ်အဲ့ဆုရတော့ဘယ်လိုမျိုးတွေခံစားခဲ့ရလဲအဲ့တော့ဟိုเนาะအားလုံးတော့ထားခုံရတာပေါ့ဟိုကို့အဖွဲ့နာမည်ဟိုဟာမန်နေဂျာနိုင်ကန်ကန်ကိုရှုပ်ပြီးဟုတ်တယ်ဟုတ်တယ်မမေရကျွန်တော်ဟိုเนาะဟိုအေရှားဟုတ်တယ်အရန်ပြော့ပြီးတော့အေရှား9နိုင်ငံလည်းရှိတာဟုတ်အဲ့မှာကိုကိုတို့နိုင်ငံကဒုတိယဆိုတော့အရန်ပြောတယ်ပြောပြီးတော့မန်နေဂျာဆိုရင်မှာစင်ပေါ်မှာမြန်မာနိုင်ငံလှန်ကန်ပြီးတော့ရှောက်ပတ်ပြေးဟောနော်အကုန်လုံးပြောနေကြပေါ့ IPD ကတော့ဟိုလဲလို့မရဘူးပေါ့နော်ဟုတ်ကဲ့နောက်တစ်ခုကကြာဒီအဆိုရင်ဒီ project case ဆိုတာအဲ့ပြိုင်ပွဲကိုပြိုင်လိုက်ပြီးတော့မှဖြစ်တည်လာတဲ့သဘောမျိုးလို့ပြောလို့ရလားအဲရပါတယ်ကျွန်တော်တို့ project key ကအစဒီကို့အဖွဲ့ကျွန်တော်ဆိုလဲ triple let သူတို့ဆိုလဲ jdragon ပေါ့နော်အဲ့လိုမျိုးအဖွဲ့ကိုစီရန်နေပေါ့တငယ်ချင်းတွေဆိုတော့ပေါင်းပြီးဒီပြိုင်ပွဲလေးပြိုင်မယ်ပေါ့ဒါပေမဲ့ပြိုင်ပွဲပြန်လာတော့ဟိုအားလုံးရဲ့ဟိုတောင်းဆိုမှုပြိသက်တွေတောင်းဆိုမှုပြီးတော့သူတို့ရဲ့လည်းဆက်ဖြစ်စီရင်ဆိုတော့ကျွန်တော်တို့အားလုံးကလည်းအဲ့သူတို့ရဲ့တောင်းဆိုမှုကြောင့်ပဲကျွန်တော်ဒီအဖွဲ့လေးဆက်ဖြစ်သွားပါပေါ့နော်ဟုတ်နောက်တစ်ခုကဒီလိုမျိုးပေါ့နော်အခုလိုမျိုးအဖွဲ့ဓာတ်တွေဆုံဆုံလင်လင်နဲ့တစ်ခါလေကြလို့ရှိရင်ထတတ်တာမျိုးတွေစိတ်သဘောထားချင်းမတိုက်ဆိုင်တာမျိုးတွေဖြစ်ရင်ရောဘယ်လိုမျိုးတွေဖြေရှင်းလေးရှိလဲအဲ့တော့ကျွန်တော်ဟင်းရောက်ပေးထားလိုက်ပြီเนาะအဲတော်များတော့မ
မဖြစ်ကြပါနည်းနည်းလူငယ်တဘာပေါ့နည်းနည်းပါတော့စိတ်ထဲမှာရှိကြပါเนาะအဲအဲ့လိုမျိုးအဲ့ဆက်ထိုးလာဆက်အစင်းတိုင်းနဲ့ထိုးအဲ့ဒီအချိန်စမဝေးဆန်းလုပ်ထားရတယ်ရောင်းလို့ရောဆက်မရှိတော့အဲ့ဒီအင်္ဂါကြီးအင်္ဂါကြီးရောင်းလို့အစင်းပြပါတယ်အရင်ဟိုအဓိကတော့ကျွန်တော်တားဂက်ကအောင်မြင်မှုဆိုတာလေစင်ကြည့်ပါတယ်ဒါရရတယ်ကြောက်တော့မိယူရပါဟိုအရင်အဲ့လိုမျိုးဟိုလိုမျိုးတော့မဖြစ်ပါဘူးအခုလည်းဟုတ်အခုလည်းနေပါတော့အဆင်ပြေပါတယ်ဟုတ်ဟာနောက်အခုဆိုရင်ဒီ project K ကလည်းတစ်နှစ်ကျော်သွားပြီပေါ့နော်တစ်နှစ်ကာလကျော်သွားပြီဆိုတော့အဲ့တစ်နှစ်ပြည့်ဒီ fan meeting မှာရောကို့ RP ပြည်သက်ကအပေါ်ကျေနပ်မှုရှိလားဘာသူပြောမလဲရှိပါမင်းကပြောပါစေဘယ်လိုလဲကျေနပ်မှုကတော့တကယ်အတိုင်းထက်လုံးပဲတကယ်ကအရန်ပဲပြီးအာ project ခေးဆိုတာဒီ gain ဒီကျွန်တော်တို့ RPL လူတွေအကြောင်းပဲဒီလိုမျိုးဒီတနေရာထိရောက်လာခဲ့ကြတယ်ဟုတ်အရန်ပဲကြီးနှက်မိတယ်အရန်ပဲကြီးနူးမိတယ်ဒီလောက်ထိအာကျွန်တော်တို့အဲ့လိုပံ့ပိုးပေးလိုက်မယ်အဲ့လိုမျိုးကျွန်တော်ဘက်မှာရှိနေလိုက်မယ်လို့လည်းကျွန်တော်တို့အဲ့လောက်ထိလည်းညွန်မန်းထားခဲ့ဘူးပေါ့ဟုတ်ဒါပေမဲ့အင်းဒီပွဲလေးမှာဟိုတို့လူတို့ခံအပင်မခံချို့တွေတို့ဖုန်းတွေပြောက်ပတ်စံတွေပြောက်အဲ့ဒီဂျားတွေကအဆူခံပြီးတော့အခုတက်တိအားပေးကြအောင်အရန်ပဲကျင်းနေဖို့ကောင်းတဲ့အန်ဂျီနူကိုလည်းကောင်းတယ်ဟာနှစ်တိုင်းနှစ်တိုင်းအောင်ဒီလိုမျိုး anniversary ဆိုလို့ရှိရင်အဲ့လိုမျိုး fan meeting တွေလောက်သွားဖို့အစီအစဉ်တွေရောရှိလားဟုတ်ကျွန်တော်တို့ပြောနေကြပါတော့နော်အမျိုးဟိုလောက်သွားဖို့လည်းအစီအစဉ်တွေရှိပါတယ်ဟိုလို mini concert လိုမျိုးပဲဖြစ်ဖြစ်ဒါမှမဟုတ် fan meeting လိုမျိုးပဲဖြစ်အဲ့လိုတို့တို့အမတ်တရအနေနဲ့အဲ့လိုတစ်ခုကြီးတစ်ခုတစ်နှစ်တစ်နှစ်တစ်ခါအလုပ်တော့ပဲကိုအစီအစဉ်ရှိပါဟာနောက်တစ်ခါတော့နည်းလောက်ဟိုဘယ်လိုပြောရမလဲတယောက်နဲ့တယောက်ဟိုဘောနော်ကိုဒီ project key တစ်ဖွဲ့လုံးမှာမတယောက်ချင်းစီကကိုအားကြတဲ့ပုံကိုဆိုရောရှိလားပြည်ရင်းမှာလားပြပါမှာလားမဟုတ်ဘူးတယောက်ချင်းစီပဲဒီအဖွဲ့သားအချင်းချင်းတွေမှာပဲကိုအားကြတဲ့သူကဘယ်သူဖြစ်မလဲတယောက်ချင်းစီပြောပြပေးပါလားတီတယောက်ချင်းအားကြရတယ်အားကြပါလေအကုန်အားရတော့တယောက်ဟိုတယောက်နဲ့တော့မတူကြဘူးဗောနော်ဟိုတယောက်ဒါတော်ရင်တယောက်ဒါမတော်ဘူးเนาะအဲ့ဒါဆိုရင်အဲဟို PC ဆိုရင်သူဆိုရင်အကတော်တယ်အဲ့လိုမျိုးအဲဟိုအကတော်ဗောနော်အဲ့လိုမျိုးဗောနော်အဲ့သူအားသူဗောဟိုသူ event လေးနေနေဆိုတော့အဆင်ပြေပါအားလုံးအားကြအဲ့ညောင်လည်းဖွဲ့ပြတာဗောနော်ကျွန်တော်ကိုကျွန်တော်ဆိုရင်တော့ကျွန်တော်အကုန်အားကြရပါဘူးရမင်းတို့ရာကျွန်တော်လည်းအာမဟုတ်ပဲချင်းမဟုတ်ပဲချင်းနှစ်ခုနော်ဟာအားကြရလူအကုန်တယောက်ချင်းစီအားကြရဘာလဲကျွန်တော်ကိုရီတခုချင်းစီကတယောက်ချင်းစီရဲ့အားသာချက်တရားကိုအတုပြန်ပါပေါ့ဟုတ်ကဲ့အဲကိုထပ်ဖို့နိုင်ဆိုလို့ရှိရင်လည်းအဲကောင်းပါလေဟိုတွေ့ဟိုဒီဒီဖြော်ပြအဲ့လို performance အဲ့လိုအပိုင်းတွေအဲ့လိုမျိုးစဉ်းစားတွေးခေါ်မှုတွေဆိုအရန်ကောင်းတယ်အဲ့ဒါဆိုအတုပြန်စီကအဲကိုကြီးဆိုလို့ရှိရင်လည်းအကိုကြီးဆိုလို့ရှိရင်လည်းတက်ပတ်သွားရင်တို့အတူဘေးမှာပါရကိုကြီးဆိုလည်းအဲ့တိုင်းပဲဟာအလုံးလုံးတဲ့ခါလို့ရှိရင်လည်းဟိုအရင်ဘယ်လိုပြောမလဲအားကျွမ်းနေလည်းရှိတယ်အဲအဲ့လိုကိုငယ်ဆိုလို့ရှိရင်လည်းအဲစကားပြောတော့ဟိုလာလို့ဟာဟိုဘယ်လိုပြောမလဲအတျောက်ချင်းတယ်မှာဟိုအတူညာရှိတယ်ပေါ့ဟုတ်ပါပြီသူပြောတဲ့အတိုင်းပါပဲလို့အဲ့တော့ကိုလိုတော့တင်းတောင်အာတာချက်အာနေချက်နေကိုလိုကဒီတိုင်းပဲသူကအာတာရင်သူကအာနေဟာအာတာနဲ့ဖြည့်ပြီးအဲ့လိုမျိုးအပြန်လန်နေသွားပြီးတော့ဒီလိုတင်းတောင်တက်ကလေးလိုမျိုးလေးကိုလိုမှာအာတာချက်လေးရှိရဆိုတော့ဘယ်ပါပဲအပြန်လန် respect ပေါ့ပါပြောမယ်မသိရော
ဟောလူတိုင်းပြည်စုံနေတော့မရှိပါဘူးဟိုအားနေချက်အားတာချက်အကုန်လုံးကရှိပြီးသားပါပဲဟိုအားကြတော့အကုန်လုံးရဲ့အားတာချက်တွေအကုန်လုံးအားကြရပါတော့အဲ့တော့အားနေချက်တွေကြတယ်တရားတော်မျိုးဖေးမှပြီးတော့ပြန်ကူညီတယ်အာပင်ရလေးကအားနေနေတယ်အဲ့မှမကောင်းအဲ့လိုပြောတရားတော်ကျွန်တော်အမြဲအဲ့လိုဟိုဘောနော်တရားနဲ့တရားလက်တွဲခေါ်ကြရပါဟုတ်ဟုတ်ဟုတ်လက်တွဲခေါ်ရအောင်မလိုက်လေအကုန်လုံးရအောင်ခေါ်တာโอเคသူတို့များစုံနေပြီသူတို့လေးယောက်ပြောတာလေအာသူတို့စုံနေပြီပြောကြမရှိအကုန်လုံးအားကြအကုန်လုံးချစ်တယ်ဒါပါပဲဟောဒါပါပဲဒီကဘာအဖွဲဒါအချင်းချင်းနေနဲ့အားကြရလို့ထက်စားလို့ရှင်ကျွန်တော်ဘာနော်အဖွဲဒါမဟုတ်ပဲနဲ့တခြားအပြင်တယောက်နေနဲ့ဆိုလို့ရှင်တော့ကျွန်တော်ဒီ project ကြီး9ယောက်လုံးတော့အားကြရအဲ့ဒါဘာလို့လဲဆိုတော့เนาะအဲဘာလို့ဆိုတော့ကျွန်တော်တို့ကိုမသိဘူးအပြင်တယောက်နေနေပေါ့ကျွန်တော်ဝင်ခန်းစားကြည့်မှာဆိုကျွန်တော်တို့ကိုကြည့်ရတာဗျအရန်ပျော်ဖို့ကောင်းမယ်လို့လည်းထင်တယ်ဘာလို့လဲဆိုတော့အကုန်လုံးဆက်ဆက်နောက်နောက်နဲ့ဗျာပြီးတော့ဟဲ့ဟိတ်ဒီဟန်နေအဲ့လိုလည်းမရှိဘူးအာပြီးလို့ရှိရင်ဗျာပြောပြောရှင်တကယ်ညီကိုတွေလိုပဲဗျာအဲ့လိုလည်းဖြစ်တယ်ပြီးလို့ရှိရင်အကုန်လုံး9ယောက်စလုံးပါဗျာဟိုညီပါညီမတွေရောအာပြီးတော့ပြရပါလေခုနှစ်ယောက်စလုံးမှာလည်းအကုန်လုံးကတော့သူ့အနေနဲ့သူအားနဲ့ချက်တည်းရှိတယ်အားသာချက်တည်းရှိတယ်ဒါပေမဲ့လည်းဟိုအဲ့လိုအားနဲ့ချက်ကိုလည်းအဲ့လိုတယောက်နဲ့တယောက်ကလည်းဖိပြီးလည်းမပြောကြဘူးအဲတယောက်အားဘယ်လိုပြောမလဲအားတာရဲ့လူကလည်းကိုအားတာတဲ့ဟာကိုကိုတာဝန်ယူပြီးတော့ဘယ်လိုပြောမလဲဘယ်လိုအကုန်လုံးဘယ်လိုပြောမလဲအကုန်လုံးဆွဲခေါ်တယ်ဗျာဆိုတော့အကုန်လုံးကအကုန်လုံးကဘယ်လိုပြောမလဲဟိုဆွဲခေါ်နေတဲ့လူတွေကြီးပဲဆိုတော့ကျွန်တော်အားကြောင့်လည်းပါမယ်လို့ထင်တယ်ဗျာအားကြောင့်လည်းကျွန်တော်တို့ဖွဲ့စီစီလုံးလုံးနဲ့ဗျာပြီးတော့ဟိုဒီတော့ချိန်တိုအတွင်းမှာအဲ့လိုအောင်မြင်မှုတစ်ခုအဲ့လိုလိုမှာရရလို့လည်းထင်နေအောင်ဗျာဟုတ်ပါတယ်အဲ့ဆိုရင်ဒီဖိုးချမ်းပဲစပြီးတော့ပြောပြပြောအောင်ကိုကိုတိုင်းပေါ့နော်ကိုအားရတဲ့အပိုင်းဆိုရင်ဘယ်အပိုင်းဖြစ်မလဲအာကျွန်တော်ကိုကျွန်တော်အားရတာဆိုရင်တော့ကျွန်တော်ဆိုဟိုတော့ကိုအုံနောက်ကိုကျွန်တော်အုံနောက်ကိုတော့ကျွန်တော်ပို့ကြိုက်တယ်ဟာပို့ကြိုက်တယ်ဆိုတော့ကျွန်တော်အရင်လေးဟိုတော့ကျွန်တော်အလုပ်တစ်ခုဆိုလို့ရှိရင်ဗျာအဲ့အလုပ်တစ်ခုကိုပဲအရန်အယုံစူးစိုက်တတ်တယ်အာပြီးလို့ရှိရင်အဲ့အလုပ်တစ်ခုအတွက်ကိုထားမအောင်ပြဿနာတစ်ခုဖြစ်ပြီဆိုတော့အဲ့ပြဿနာအဲတစ်ခုကိုဗျာပြီးတော့အဖြေမထွက်မချင်းကျွန်တော်အဲ့လိုအရန်စဉ်းစားပြီးလို့ရှိရင်မသိဘူးတစ်ခုခုအဲ့ပါဒီပွဲတစ်ခွက်ဒီပွဲတစ်ခုအတွက်ကိုတစ်ခုခုလောက်တော့မယ်ဆိုလို့ရှိရင်ဘယ်လိုကြောင့်မလဲအုံနောက်ကဘာလို့လဲမသိဘူးအလိုလိုနေနေအဲ့လို idea ရထွက်လာတယ်ထွက်လာတယ်ပြီးတော့ဟိုအလုံးနဲ့ပတ်သက်လာရင်အုံနောက်ကိုအရင်သဘောကျတယ်ကိုအုံနောက်ကိုပို့ပေါ့ဟုတ်ဒီညီမလေးပြောပြောဟုတ်ကဲ့ဆင်းမနောက်နဲ့မနောက်နဲ့အဲ့ဘလာရထုတ်ပြလိုက်မယ်ဘာပြောမလဲကိုကြီးကိုအဲ့အားကြတဲ့အပိုင်းဆိုရင်ဘယ်ပါ့အာဘယ်ပိုင်းအားကြလဲဆိုတော့အဲ့လိုလည်းမဟုတ်ကျွန်တော်ကိုယ့်ကိုပြန်သုံးတယ်ကျွန်တော်မှအားနေချက်တွေအများကြီးရှိပါတယ်ကျွန်တော်အရာရာတိုင်းကိုကျွန်တော်ဟိုဘယ်လိုလဲဟိုချိန်ချင်းပြန်လုပ်နေပါတော့ကျွန်တော်အချင်းဥစ္စာအချင်းစိုက်တွေအားလုံးကျွန်တော်အားတာချက်ဆိုကျွန်တော်ကိုစိတ်တန်းကြရတော့မရှိသေးပါဘူးဒါပေမဲ့အရာတိုင်းကိုအကောင်းဆုံးဖြစ်အောင်ကျွန်တော်ဆက်ပြီးတော့စူးစမ်းပြင်နေရပြန်ဟုတ်ကဲ့တလားပါပဲမပြင်းရတယ်ဘာသက်ပါလဲညညကပြီးတော့ကျွန်တော်အတူတူပါပဲခင်ဗျာဟုတ်ပြင်နေရေပေါ့နော်ဟိုအရန်ဟိုအရန်အားကြတယ်ဆိုတော့တခုတော့ရှိရပါဘူးဟိုဇွဲကိုယ်ဇွဲကိုတော့ဟိုအခုချိန်ကြီးရောဟောပြတော့နော်တတူဇွဲရေဘက်မှာရေဘက်မှာနော်အခုချိန်ဒီဟောဒီငယ်ကလေးကဒီအလုပ်ကိုပဲဒီဇိုင်းမမက်ပေါ့နော်ကျွန်တော်ဒီနေကံလည်းမဟုတ်ဘူးအဲမြို့ကံလည်းမဟုတ်ဘူးပေါ့နော်နေရပဲလာတယ်ပြီးတော့ဒီအမှုပညာတိုင်ဝမ်လည်းဘာမှရှိဘူးကိုယ့်ကိုယ်ပဲတော့အဲ့လိုအမေရဟောမနောက်နဲ့နော်အဲ့လိုဘာမှဟိုပေးဆက်ရတာပေါ့နော်အရင်မိသားစုရောကျွန်တော်အချိန်နေရောမိသားစုရောပြီးတော့မောင်နှမတွေအကုန်လုံးနဲ့အားလုံးနဲ့ခွဲခွာပြီးတော့ဒီမှာလာနေပြီးတော့ဟိုဟာပေးဆက်ဇွဲဟုတ်ပေါ့အဲ့ပို့ပြီးတော့ဖြစ်တယ်ဇွဲကိုဇွဲလေးမနောက်နဲ့ဟောကိုယ့်ကိုအားကြရတာတွေဇွဲရှိရပေါ့နော်ဟုတ်ကြည့်နှခမ်းတွေတုံနေငိုချင်တာအေးကျွန်တော်ကိုအားကြတာဆိုရင်တော့တိတ်မရှိပါတော့အားနေချက်တွေပဲကျွန်တော်ဒါပေမဲ့ကျွန်တော်အားနေချက်ကတော့တိတာအားနေချက်ကတော့ရုပ်ချော်ပြီးစိတ်ရင်ကောင်းတာတော့အားနေချက်ပါကျွန်တော်အဲ့
เนาะอาจาแท้จนอาไม่อยากเลยปุญญาดาใบแม้ไอ้เนี่ยมาชมจริงมั้ยซะเนาะจนว่าเงินเนี่ยอกเลยยังว่าธนาบาเลยไอ้တော့อกอกนี่เลยဆိုရင်တော့ကိုကိုကိုအဲ့အกอกနေနေဆိုရင်တော့ကိုကိုကိုအဲ့အกอกနေနေတဲ့အဲတဘောကြတယ်ဗောအားရတယ်ဗောဟောအားရကျွန်တော်ကကျွန်တော်မြင်ရတယ်နန်းစံကျွန်တော်အဲ့ဟိုကျွန်တော်ကြောက်တော့နဲဟိုအားကားသမားဆိုတာလေ ကိုဖစ်စကယ်နဲ့ပတ်သက်တာရယ်နည်းနည်းအလုံနိုင်တယ်ပေါ့နော်သူများတဲ့ဆိုင်အဲ့လိုမျိုးဟိုသူများမယ်ဟိုဖစ်စကယ်နဲ့ပတ်သက်တာရယ်ဆိုရင်အားရပေါ့ပြီးတော့ဖစ်စကယ်လေးပေါ့မယ်ပေါ့ခရီးရလို့အပြင်နေတော့မှာပဲအများအရင်လုတ်ခဲ့ပုံပြီးတော့ဟိုလိုအပ်တဲ့ဟာတွေပေါ့နော်လိုက်ပြင်နေတော့မှာဟုတ်